ရောင်လဲလဲနဲ့ဂျပန်တော့ရောက်လာပြီငါမြေစောထားနေတတော့ဆော့နေတာလားမသိဘူးခုထိလာမကြိုသေးဘူးဒုက္ခပဲဆူရှီကောင်းတယ်ဆိုလို့လာစားတာပိုက်ကမရှိတော့ဘူးငါမြေစောထားနေရေတတော့ပဲကမနေနဲ့အဖွားလာကြိုအောင်ဟာအိုးဂျပန်လမ်းတွေကတော်တော်ဆဲကားတာပဲလူတွေလည်းအရန်ရှုပ်တာပဲဟာဒါလားဖူဂျီတောင်အဝေးကကြည့်တော့မန်းလေးတောင်နဲ့ခက်ဆင်ဆင်ပဲဟာနင်တို့အတင်းစားခိုင်းလို့စားတာနော်ပြီးမှပိုက်ဆံလာမရှင်းခိုင်းနဲ့တပြားမှမပါဘူးဈေးထဲတော့ရောက်လာပြီမြန်မာပြည်ကလို့အမြဲတောင်းစားလို့ရလားမသိဂျပန်စကားလည်းမတက်တော့ဘယ်လိုလုပ်ရမလဲဟာဒီမှာငှားဝတ်တာဈေးကြီးတယ်ပြင်ဦးလွင်ကဂျပန်ရွာမှာငှားဝတ်ရင်1000ခွဲပဲရှိတယ်ဆူတောင်းပြည့်တယ်ပြောလို့လာဘူးလိုက်ပြီထီမထိုးပဲထီပေါက်ပါစေသားလို့ဆူတောင်းခဲ့လိုက်တယ်ကြည်စံရတာလို့တော့ပြောတာပဲအဖွားရဲ့ရင်ကုန်တန်လောက်တော့မမြန်ပါဘူးဒီခရီးကငါ့အတွက်တော့မမေ့နိုင်စရာတွေပဲဟေးအရန်ပျော်ခဲ့ရပါတယ်ပိုက်လည်းအရန်ကုန်တယ်